ီပေးနိုင်တဲ့ဆိုရင် business ပါတဲ့ကပေးနိုင်တယ်။ကိုကိုဘင်းနဲ့ပေးနိုင်တယ်။အဲကိုကိုဘင်းနဲ့ကတော့ gliclazomycin တို့အမောက်ဆဲပေါ့ပေါင်းလာရှိတယ်။ကိုကိုဘင်းနဲ့ဆိုတော့ PPI နဲ့ antibody 3မျိုးပေါင်းလာတယ်ပေါ့နော်။အမောက်ဆဲ gliclazomycin metro PPI 3မျိုးပေါင်းလာတယ်ပေါ့နော်။ business ပါလို့ရှိရင်အကောင်းဆုံးပဲ။ business ဝယ်လို့ရတယ်business ကိုဝယ်တယ်။အရင်တော့ကျွန်တော် business ဝယ်လို့မျိုးခုက business ဝယ်လို့ရပါတယ်။အပစ်မတ်ကွန်တိန်းနင်းရဂျင်းကလည်းကောင်းတယ်ပစ်မတ်သုံးနေတော့ဒီဘိုရဂျင်းကတိတ်မပေါ့အဲ့တော့ကွန်ကွန်မီတာရဂျင်းကကောင်းတယ်ထရီပယ်ရဂျင်းကျွန်တော်တိတ်သုံးလို့မရတော့ဘူးဒါစကန်လိုင်းအဲ့ဒါလည်းဆရာတို့ဆောင်းလို့မပါဘူးစကန်လိုင်းကတော့မခုတာကောင်းတယ်ဒါဖားလို့လည်းကောင်းဘူးဘာလို့လဲနည်းနည်းလေး complicated ဖြစ်တာ first time လုပ်ပြီး failure ဖြစ်လို့ရှိရင်တော့နည်းနည်း expect ဘူးဒါဖားလို့လည်းပိုကောင်းတယ်အဲ့တော့ antibiotic resistance เนี่ยประมาณ2เดือนป่ะเนาะถ้าก็ recent ประเภท lancet จาเนี่ยออกตัวออกตัวมาตัดได้ lancet จาเนี่ยมาป่าได้ antibiotic resistance เนี่ยเอเชียมาชาได้นะเนาะอีหาก็เราหลุดตาเนี่ยวอลก็คือวอลจาเนี่ยก็คือมาเราหลุดตาได้ H barrier เนี่ยปัดได้ไปป่าวนะประมาณนี้ก็ประมาณโหไปป่าเนี่ยเราหัวสั่นหลุดไอ้มา professor Dotanai ป่าได้ professor Dotanai ป่าได้ Julia Rocha มหาชัยเจอป่าได้ญี่ปุ่นก็ခဏဒီသူရှိလို့ဆိုပါတော့သူတို့ဘယ်ဘာလို့သူတို့ခေါ်ရလဲဆိုတော့ H battery ကာချာသူတို့မလုပ်နိုင်သူတို့မပါဘဲနဲ့ကာချာမပေါက်ကာချာလုပ်ဖို့ရိုးရိုးကာချာမီဒီယာနဲ့ဘယ်လိုမှမပေါက်နိုင်အဲ့တော့ oxygen ရော CO2 ရောပေးရတယ် special ကာချာမီဒီယာမပေါက်ကျွန်တော်တို့ကငွေးကြည့်တာတော့မပေါက်ဘူးသူတို့လာတဲ့ကာချာမှာပဲပေါက်တယ်သူတို့ရဲ့အကူအညီနဲ့ကျွန်တော်တို့လုပ်တယ်ဒါကျွန်တော်တို့စပြီးပေါင်းလို့တက်ပြီးပါတော့အဲ့တော့အဲ့ဒီအချိန်မှာစမ်းကြည့်တဲ့အခါကျတော့ဒီ H battery ကဘယ်လောက်ရှိတယ်ဆိုလို့ရှိရင် 41.9% ရှိတယ် and that was 2010เนาะအဲ့ဒါတော့ဗာနဲ့ဆန်ဆို5မျိုးနဲ့ဆန်တယ်5မျိုးနဲ့ဆိုတာကာချာလည်းပါတယ်စီရိုလော်ဂျီလည်းပါတယ်အဲ UDH တက်စေပါတယ်မိုက်ခရိုစကုပ်လည်းပါတယ်5မျိုးနဲ့ဆန်တာ 41.9 nearly 42% เนาะတကယ်တကယ် UVD နဲ့အဲ UDH တက်စေဆန်တာကျွန်တော်တို့တက်ကလီ 60% ရှိတယ်အချို့စင်တာတွေမှာ 70% လောက်ပါတယ်ကျွန်တော်တို့ဘက်ထဲမှာစမ်းထားတာကစနာပြည်တွေလိုစမ်းကြည့်တာပေါ့နော်12ယောက်စမ်းတာ12ယောက်ပေါ်တယ်ဖြစ်တယ် H ပါတယ်ကျွန်တော်ဟိုဆံဆံမရအများကြီးတယ် GM ကိုဖြစ်တယ်သရွင်းတွေအချင်းတွေ့ရအောင်နော် dentist တွေကိုတွေ့ရအောင်အတူတူနဲ့မှာဆို dental block တွေကိုရှာပြီးတော့ကာချာလုပ်ကြည့်တာဒီ H ပါတယ်ကိုအများကြီးတော့ dentist ဆိုကျွန်တော်တို့ကဒီသရွင်းကိုဉာဏ်အပားလုပ်မယ်ဆိုကျွန်တော်တို့ကဟိုကဖြစ်တာပေါ့နော်ဒီနေရာတွေတော်တော်လေးများတယ်အဲ့တော့နောက်ဆုံးစမ်းထားတဲ့ဟာတွေကတော့ဘုန်းကြီးတွေမှာစမ်းထားတာလေ 70% လောက်ရှိတယ်ဒီ data ကဘာလဲဆိုတော့ဒီ data ဒီ5မျိုးနဲ့ sample positive ဖြစ်ကြရအောင်ရိုးရိုး GPD နဲ့စမ်းကြည့်တာတို့ GPD နဲ့စမ်းတာတော့ကျွန်တော်တို့ရှိမှာဖြစ်တာ 70% လောက်ရှိတယ် very high incidence of H value incidence in our country ပေါ့နော်အဲ့တော့ကျွန်တော်တို့ type နဲ့ပို့ပြင်းကက်တွေ positive ဖက်တွေ positive strain နဲ့ပို့ပြင်းတယ်ဒါကခုနပြောတဲ့အဲ့ lancet မှာပါလေတော့ဗမာပြည်ရဲ့ data အောက်မှာတွေ့နေတယ်အဲ့ဒါဖတ်ကြည့်လို့ရှိရင်ဒီ data class my resolution ရှိဘူး metro က38လောက်ရှိတယ်ပြောတယ် vivo က 6% လောက်ရှိတယ်ပြောတယ်အဲ amount service resolution ရှိဘူးပြောတယ်ဒါကျတော့ဟိုဘက်မှာရှာလိုက်ရတယ် lancet that was 2010 เนาะ2010ပြီပေါ့2017မှာဘယ်လိုဖြစ်လဲဆိုတော့လောက်ထားတဲ့ခါနောက်ပိုင်းမှာကျွန်တော်တို့လောက်တုန်းက200ကျော်လောက်ပြောတယ်နောက်အဲ DMR လောက်တာရှိတယ် DMR မှာညွှန်မှုလုပ်နေတော့မမြအေးဆို metro biologist လောက်တယ်သူလောက်တဲ့သူအရင်ကလောက်ထားတယောက်ရှိတယ်အမကတော့မြန်မာပြည်ဆိုတော့ microbiology ကပြည်ကကနာစီုံကြောင်းသားတယ်အခုအနေပညာတက်ကတူပေါ့နော်ဆေးဝါးကျွမ်းကျင်ဆိုင်မန္တလေးမှာသူကရက်တာဖြစ်တယ်သူကျွန်တော်တို့ validation ပေါင်းလို့တော့နော်သူတို့လည်းဂျပန်ကဟာသူက DMR တော့သူတို့နဲ့ညီကြတယ် validation မှာတော့သူတို့ရဲ့အချိန်တုန်းကကျတော့ ambassador resistance ကတော့3%လောက်ရှိတယ်ပြောတယ် metronidazole resistance က 20% လောက်ရှိတယ်ပြောတယ် clarithromycin resistance က 38% ရှိတယ်ပြောတယ်တက်တယ်နော်နောက်ထပ်ကြောက်တော့မြန်မာပြည်ဆိုင်လုပ်တယ်သူညွန်မှုပေါ့နော်အဲ့တော့ amoxicillin resistance ကတော့ 2% လောက်ရှိတယ်ဆိုတော့ metro resistance 100% clarithromycin resistance 68% ရှိတယ်68ရှိတယ်အဲ့တော့ကျွန်တော်တို့က clarithromycin ကို3ပုံပေါ့ဒါပေမဲ့ပြောရတော့ sample size နဲ့ဘယ်သူ30တော့ပဲစမ်းနေတယ်ကျွန်တော်တို့တဲ့အချိန်ကတော့200လောက်ပဲစမ်းတယ်အဲ့တော့သူတို့ကတော့30တော့ပဲစမ်းနေတယ်ဘာပဲပြော30တော့မှတော့ဖြစ်တယ်ဆိုရင်အခုကျွန်တော်တို့လူ200လောက်စမ်းဖို့လို့ branch ရောက်ထားတယ်branch ပြီးဆိုတော့ guideline ဆိုလို့တင်တာတော့ဆိုတော့ branch ပြီးတယ် branch ပြီးတော့ guideline ဆိုလို့ဆိုရင်ကျွန်တော် drug resistance မသိဘဲနဲ့ guideline ဆိုလို့မရဘူး DMR နဲ့ပေါင်းပြီးကျွန်တော် project တစ်ခုလုပ်နေတယ်ဘယ်လောက်မျိုး resistance ရှိနေလဲပေါ့နော်အဲ့တော့ခုန
င်းချက်နေရခဏအလုပ်ပြီးတဲ့ microbiologist ဆက်သူရှာပြီးတော့သွင်းပြီးတကယ်တကယ်လုပ်မယ်ဆိုလို့ရှိရင်ဒီတယောက်ကို2,000လောက်ပို့တော့သူတို့ကဂျပန်နဲ့ direct ticket သွင်းပြီးဆိုတော့တယောက်က3,000-5,000လောက်ပို့တယ်အခန်းနဲ့ကျွန်တော်လုပ်ပြီးဒီက100လောက်ပြီးလို့ရှိရင်တော့ကျွန်တော်တို့ sensitivity ကိုတင်ညာပြီးနိုင်တယ်လို့ထင်တယ်တကယ်လို့ဒါတွေ government အတော့နှစ်တိုင်းနှစ်တိုင်းပေါ့ဗျ TV ဆိုနေ center တစ်ခုကလုပ်နေတာဒါမှ culture sensitivity တိတယ်မှာကျွန်တော်တို့ကြာလုပ်တယ်အဲ့ဒါအင်ဂျင်နီယာနိုင်ငံတွေသူတို့ study လုပ်တာ။ဒါပြောချင်တာကအမဆယ်ရစင်ရတိတ်ရှိဘူး။ classical စင်ရကျွန်တော်ချင်တော့များနေ။ metro ကတော့ဆိုးလို့ရှိတယ်။ lego လည်းတိုးတာပေါ့။အဲ့ဒီကျွန်တော်က 6% အခုနေတာစမ်းလိုက်ရင်ဘယ်လောက်များဖြစ်မလဲတော့မသိဘူးနော်။C-Firm, caring for well-being.